ီဒီယိုလေးကိုမစခင်အခုကြည့်နေတဲ့သူတွေအနေနဲ့မေးကလေးတစ်ခုမေးချင်ပါတယ်။ social media ပေါ်မှာ video content တွေဖန်တီးတဲ့အခါမှာ live stream တွေလုပ်တဲ့အခါမှာဆိုလို့ရှိရင် video တစ်ပုဒ်မှာဘယ်အရာကအရေးကြီးဆုံးလို့ထင်ပါလဲ။ဒီ video လေးကတော့ camera မှာပဲပါတယ်ဗီဒီယို mic နဲ့အသံ quality ကိုဆက်သက်နေတာဖြစ်ပါတယ်။ခုဒီဗီဒီယိုလေးရဲ့အတန်ရဟနီရှိမှရှိနေတဲ့ Fantasy ရဲ့ Labio Sa Mic လေးနဲ့အတန်သွင်းနေဖြစ်ပါတယ်။ဒီဗီဒီယိုနှစ်ခုကိုရှင်းကြည့်တဲ့အခါမှာဆိုလို့ရှိရင်အတန် quality ကဘလောက်အရေးကြီးရဲ့ဆိုတာတော်တော်လေးကိုသိသာသွားပါလိမ့်မယ်။အနောက်ကဆက်လက်ဒီဘလောက်ပဲလတ်လာဗီဒီယိုတစ်ခုကို visual ဘလောက်ပဲကောင်းနေပါစေပြောနေတဲ့ presenter လည်းဘလောက်ပဲလတ်နေပါစေပေါ့နော်။ဆိုတော့ microphone ကအဆင်မပြေဘူးဆိုလို့ရှိရင်ဗီဒီယိုတစ်ခုကိုအဆုံးထိကြည့်ချင်မှာမဟုတ်ပါဘူး။ဒီနေ့မှရဟနီကအနည်းလိုပဲစက်တန်ထောက်ဗီဒီယိုလေးရိုက်ချင်နေတဲ့သူတွေပြီးတော့ social media ပေါ်မှာဗီဒီယို content ကောင်းကောင်းလေးလုပ်ချင်နေတဲ့သူတွေ live stream လုပ်မဲ့သူတွေ focus လုပ်တဲ့သူတွေအတွက်အဆင်ပြေစေမယ့် Fantech က Labio Sa Mic လေးကိုဟနီဒီနေ့ showcase လုပ်ပြသွားမှာဖြစ်ပါတယ် Hello အားလုံးမင်္ဂလာပါဟနီဒီယာဟနီတက်ဖြစ်ပါတယ်အားလုံးမင်္ဂလာပါဟန်ဒီဒီယာဟန်ဒီစက်ဖြစ်ပါတယ်။ကဲအန်ဒီဟန်ဒီရှင်းမှာရှိနေတဲ့ဒီ Labio Sa Mic လေးပေါ့နော်။သူ့ကိုဟန်ဒီရွေးထားတာအဓိကတော့ USB microphone လေးဖြစ်တယ်။အသုံးပြုရတာတော်တော်လေးကိုလွယ်တယ်။ Portable ဖြစ်တယ်။ Laptop နဲ့တခါတည်းချိတ်ဆက်အသုံးပြုတဲ့အခါမှာဆိုလို့ရှိရင်အခုမှစပြီးတော့သုံးနေသူတွေအတွက် Plus Audio Engineer ဘိုင်းကိုမကျွမ်းကျင်တဲ့သူတွေအတွက်တောင်မှတော်တော်လေးဆက်လက်လုပ်ရတာလွယ်ကူပြီးတော့ Portable ဖြစ်ပါတယ်။ Mic ဖြစ်တဲ့အတွက်ကြောင့်မလို့ Audio Quality ဘိုင်းအနေနဲ့အရင်ဆုံးစပြောလိုက်ရအောင်။သူက9000 mic ဆိုပေမဲ့ဘေးပတ်ဝင်ခြင်းမှာရှိတဲ့ surround နဲ့အတန်တွေအားလုံးကိုသူက record လုပ်ပေးတာမဟုတ်ဘူး omni direction ကိုသုံးမိထားတာမဟုတ်ဘူးအတန်လာရဘက်က mic ကိုမျက်နှာမူတဲ့နေရာဘက်ကပေါ့နော်အတန်တွေကိုတော့ focus ထားပြီးတော့သွင်းပြတာဖြစ်တယ်အဲ့ဒါကြောင့်မလို့ဘေးပတ်ဝင်ခြင်းကမလိုတဲ့အတန်တွေပြီးတော့ noise တွေအများကြီးကိုရှော့ချပေးလိုက်တယ်လို့ဖြစ်သွားပါပါသူသုံးမိထားတာက carrier cooler button ကိုသုံးမိထားတာဖြစ်ပါတယ် audio quality ဘိုင်းက USB mic တလုံးအနေနဲ့တကယ်ကိုသူပေးရတဲ့ဈေးနှုန်းမှာတန်တဲ့ quality ကိုပေးစွမ်းနိုင်တယ်လို့ဟန်ဒီကအမှတ်ခံလို့ရတယ်။ပြီးတော့ ASM မှာအတန်နေထိဟန်ဒီကိုလုံးလို့ရတယ်ပေါ့နော်။ဟန်ဒီစမ်းလဲစမ်းပြပေးသွားမယ်။ဘာဖြစ်လို့လဲဆိုတော့သူ့ရဲ့ audio sensitivity က 38 decibel တိကျအောင်သုံးမိထားဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ်။ Hello ။ဘယ်မင်္ဂလာပါ။ဒါကတော့ဟန်ဒီကိုအိမ်မှာတွင်းနေရပေါ့နော်။အတန်ဘေးကဆိုလို့ရှိရင်အတန်ကိုဖုံးပြီးတဲ့ဟာတွေဘာတွေလဲ studio တခုလိုမျိုးထတာရမျိုးတွေတော့မရှိဘူးဟန်နီကိုအခန်းထဲမှာပဲတင်နေဖြစ်ပါတယ်။မိုက်ရဲ့ fashion ကြီးရဆိုလို့ရှိရင်အတန်အတိုးလျှော့ကိုစိတ်ကြိုက်ချင်ကြီးလို့ရတဲ့ clone လေးတွေပါတယ်။အဲ့ဒါအပြင် echo effect ပေါ့နော်ကိုယ့်ရဲ့အတန်ကိုဖိနေအောင်လှိုင်းနေအောင်လုပ်လို့ရတဲ့ echo effect လေးကိုပါဒီမှာတခါတည်းချိန်ကြီးလို့ရတယ်ဆိုတော့ live stream လုပ်တဲ့သူတွေဟန်နီကိုအတန် quality ကိုကိုယ်ချိတ်တလို့ချိန်ကြီးခြင်းတဲ့အခါမှာဆိုလို့ရှိရင်အရန်ကိုအဆင်ပြေတယ်။ Hello hello ကဲဒီအတန်လေးကတော့အတန်ဟိအောင်ကိုကိုယ့်ရဲ့အတန်ကို adjust ပြောင်းလုပ်ရတာမျိုးပေါ့နော်အခုတန်လျှော့လိုက်ပါမယ်။နောက်တစ်ခုက live stream လုပ်နေရင်ပဲဖြစ်ဖြစ်ကိုအတန်သွင်းနေတဲ့အခါမထည့်ချင်တဲ့အတန်တွေပါတယ်ဆိုလို့ရှိရင်တခါတည်း mute button တွေကိုနှိပ်လိုက်ရုံပဲဒါလေးကလည်းတော်တော်လေးကိုအဆင်ပြေစေတယ်။ပို့ပြီးတော့အဆင်ပြေသွားစေတာကိုယ့်ရဲ့ computer နဲ့ဆက်ပြီးတော့အသုံးပြုတဲ့အခါမှာဆိုလို့ရှိရင်ကိုယ့်ရဲ့အတန်ကိုတခါတည်းကြားနိုင်အောင် audio quality ကိုစစ်နိုင်အောင်လို့လုပ်လို့ရတယ်။အဲ့ဒါအပြင်ကိုယ့်ရဲ့အတန်ကို computer အတန်ကိုနှစ်ခုလုံးကိုကြားနိုင်အောင်လို့လုပ်ပေးမျိုး headphone plus တွေလည်းပါနေပါသေးတယ်။နောက်တစ်ခုကအတန်ပိုင်းမှာအသေးစိတ်ကိုကြိုက်တဲ့သူတွေအတန်ကိုလုံးဝဆစ်သွားအောင်စကားတွေလုံးမနေအောင်လုပ်ချင်တဲ့သူတွေအတွက်ဆိုလို့ရှိရင်သူ့ရဲ့ဝင်းရှီလေးပါတယ်ပေါ့နော်။ဟန်ဒီကတော့အလားကြိုက်တာဖြစ်တဲ့အတွက်ကြောင့်ဒါလေးကိုဖြုတ်ထားတယ်။သူကဟန်ဒီကိုစကားပြောတဲ့အခါမှာဆိုလို့ရှိရင်ဖအတန်နေအတန်နေစသဖြင့်ကိုကဖိပြီးတော့ပြောလိုက်တဲ့နေရာတွေမှာဆိုလို့ရှိရင်အတန်နေလုံးမသွားအောင်လို့ဆစ်ထုတ်ပေးရမှဖြစ်တယ်။ဆိုတော့အတန်က distortion နည်းနိုင်သမျှနည်းသွားမှဖြစ်ပါတယ်။ဖေးကလည်းနေတဲ့ဒီဇိုင်းမှန်မှာဆိုရင်နေရတဲ့အတိုင်းပဲ professional condenser mic ပုံစံမျိုးကိုသူကသွားထားတယ်ပေါ့နော် RGB light လေးတွေပါထည့်ပေးထားတော့ gamer တွေအတွက် live stream ထည့်ရသူတို့အဆင်ပြေတယ်ဆက်စပ်ချင်းဒီ microphone ကိုကိုင်ချိတဲ့အခါမှာလေးလေးပင်ပင်စီစီပိုင်ပိုင်ရှိရယ်ပြီးတော့ဖေး quality ဘိုင်းမှာဆိုလို့ရှိရင် button နဲ့လုပ်ပေးထားပြီးတော့အပြင်ကဆိုလို့ရှိရင် mic coating ကိုလုပ်ပေးထားဖြစ်ပါတယ်ဒီ mic မှာ mini tripod လေးတစ်ခါတည်းပါတယ်သူပါတာလေးနဲ့ပဲအဆင်ပြေအောင်လို့ထောင်ပြီးတော့အတန်သွင်းလို့ရတယ်။ဒါပေမဲ့အနည်းလိုမျိုးပေါ့နော်ဆက်လက်မက်မိုက်လေးလုပ်ချင်နေဆိုလို့ရှိရင်တော့အခုဒီစတန်လေးရဆိုလို့ရှိရင်လည်းဒါ professional ပို့ပြီးတော့ကြာသွားတယ်။ဒီဇိုင်းမိုက်မှာဆိုလို့ရှိရင်လည်းပို့ပြီးတော့မိုက်သွားတယ်။ဗီဒီယိုထဲမှာဆိုလို့ရှိရင်လည်းပို့ကြည့်လို့ကောင်းတယ်ပေါ့နော်။သူ့ရဲ့ usage နဲ့ connectivity ဘိုင်းမှာဆိုလို့ရှိရင်သူ USB A ကနေ USB B ကိုသွားတာဖြစ်ပါတယ်။တခြား USB mic တွေလိုပါပဲ။သူ့ရဲ့ cable က2 meter ခွဲတောင်ရှိတယ်။ရှစ်ပေကြော်ကြော်လို့ပြောလို့ရပါတယ်။အဲ့ဒါကြောင့်မလို့ဘလို့ဆက်လက်မျိုးမှာပဲဖြစ်ဖြစ်အကျိုးအရှိကမလောက်ဘူးဆိုတာတော့ဖြစ်ခဲ့ပါလိမ့်မယ်။ကဲဒီဗီဒီယိုလေးကိုကြည့်ပြီးတော့ဒီမိုက်ခရိုဖုန်းအကြောင်းအားလုံးပဲသိသွားလိမ့်မယ်လို့ထင်ပါတယ်
ဒီ mic လေးကိုဘယ်သူတွေကအသုံးပြုတင်လဲဆိုရင်ဟိနေ့လိုမျိုးပေါ့နော်စက်တန်ထော့ဗီဒီယိုကောင်းကောင်းလေးရိုက်မဲ့သူတွေ podcast တင်မဲ့သူတွေစာဖတ်ပြမဲ့သူတွေ live streaming လုပ်မဲ့သူတွေအတွက်ဆိုလို့ရှိရင်တော်တော်လေးကိုအဆင်ပြေပါတယ်လို့ပြောရင်လည်းနှိကုံချုပ်လိုက်ပါတယ်နောက်ထပ်လည်း fan tag ရဲ့ gadget လေးတွေကိုအများကြီး review လုပ်ပေးသွားဖို့ရှိပါတယ်နောက်ထပ်ဗီဒီယိုမှာပြန်တွေ့မယ်နော်အားလုံးပဲတက်တာ